ဟုတ်ကဲ့ပါပထမဦးဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ထိုင်းနိုင်ငံတောင်ပိုင်းမှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားသွားခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်။၂၀၀၄ခုနှစ်ပဋိပက္ခတွေဖြစ်ပွားပြီးကတည်းကပေါက်ကွဲမှုတွေဖြစ်ခဲ့မှုတွေဟာနေ့စဉ်ဆိုသလိုဖြစ်ပွားနေတဲ့ထိုင်းနိုင်ငံတောင်ပိုင်းမှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားသွားခဲ့တဲ့အတွက်လူတဦးသေဆုံးပြီး၃ဦးဒဏ်ရာရရှိသွားခဲ့တယ်လို့ထိုင်းအာဏာပိုင်တွေကနေပြောကြားထားပါတယ်။ဟုတ်ပါတယ်ဒီဖြစ်စဉ်မှာဆိုရင်ဒါထိုင်းနိုင်ငံတောင်ပိုင်းမှာဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့တာကြောင့်ပဲစစ်သား2ဦးသေဆုံးပြီးတော့3ဦးဒဏ်ရာရရှိသွားတယ်လို့ထိုင်းအာဏာပိုင်တွေကပြောကြားလိုက်တာပါပေါက်ကွဲမှုဟာဆိုရင်တော့နိုင်ငံတောင်ပိုင်းရာလာစီရင်စုကမူအန်ဒေသမှာဖြစ်ပွားခဲ့တယ်ဆိုပြီးတော့လည်းအာဏာပိုင်တွေရဲ့ဒါပြောကြားချက်ထဲမှာပြောဆိုထားတာဖြစ်ပါတယ်ပေါက်ကွဲခဲ့တဲ့ဘုံဟာဆိုရင်လက်လုတ်ဘုံတစ်လုံးဖြစ်ပြီးတော့ပေါက်ကွဲမှုဖြစ်တဲ့နေရာကိုထိုင်းစစ်သား4ဦးရောက်ရှိချိန်မှာပဲအဝေးဒိန်းခလုတ်နဲ့ဖောက်ခွဲခဲ့တာဖြစ်တယ်ဆိုပြီးတော့လေထိုင်းစစ်တပ်ကဒါဒီပေါ့နော်ထုတ်ပြန်ပြောကြားထားရတယ်ဖြစ်ပါရဲ့ရှင့်ဟုတ်ပါတယ်ဒီပေါက်ကွဲမှုကြောင့်တရားရရှိသွားခဲ့ကြတဲ့ထိုင်းစစ်သား3ဦးကိုလည်းဒေသရင်းကဈေးရုံကိုပို့ဆောင်ထားပြီးတော့ဒီတဲကမှတယောက်ကတော့တရားရီပြင်းထန်တယ်လို့ထိုင်းအာဏာပိုင်တွေကနေသတင်းထုတ်ပြန်ထားပါတယ်ပေါက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာမှာမိဖို့ကြောင့်သုံး gas ဘူးဘုံဆန်အစအနာနဲ့လျှက်စစ်ပစ္စည်းအစအနာတွေကိုရှာဖွေတွေ့ရှိထားခဲ့လို့စုံစမ်းစစ်ဆေးသူတွေကတော့ပြောထားပါဗျ။ဒီပေါက်ကွဲမှုရဲ့နောက်ွယ်မှာဒေသခံတောင်ချန်းသူတွေပါဝင်ပတ်သက်နေနိုင်ပြီးတော့ရာလာစီရင်စုအာဏာပိုင်တွေရဲ့နှိမ်နင်းမှုတွေကြောင့်ပဲသူတို့အဖွဲ့ဝင်တွေတင်ဆုံးခဲ့တာကိုမကျေနပ်တဲ့အတွက်ခရိုင်အာဏာပိုင်တွေကိုပြစ်မှတ်ထားတိုက်ခိုက်တာဖြစ်နိုင်တယ်ဆိုပြီးဒေသဆိုင်ရာလုံခြုံရေးအဖွဲ့ကနေပြောကြားထားတာဖြစ်ပါတယ်။ဟုတ်ပါတယ်အခုတိုက်ခိုက်မှုဟာဆိုရင်လည်းဒါထိုင်းနိုင်ငံတောင်ပိုင်းကပတ္တာနီခရိုင်မှာထိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့တွေကလုံခြုံရေးတွေကိုပေါ့နော်ဒါတင်းတင်းကြပ်ကြပ်စောင့်နေတဲ့အချိန်မှာပဲအခုလိုမျိုးဖြစ်ပွားခဲ့တာပါ။ထိုင်းနိုင်ငံတောင်ပိုင်းမှာဒါပြီးခဲ့တဲ့2014ဒီပေါ့2004ခုနှစ်ပြည်ပခတ်တွေဖြစ်ပွားပြီးခဲ့တဲ့ကဆိုရင်ပေါက်ကွဲမှုတွေပြစ်ခတ်မှုတွေဒါတွေကတော့ဒါနေ့စဉ်နှီးပါဖြစ်ပွားနေတာဖြစ်ပြီးတော့စစ်သွေးကြွတွေရဲ့တိုက်ခိုက်မှုတွေကြောင့်ပဲလူပေါင်း6600ကျော်သေဆုံးခဲ့ပြီးဖြစ်တယ်ဆိုပြီးတော့လည်းသိရှိရပါတယ်ရှင့်ဟုတ်ကဲ့ပါဒါကတော့ထိုင်းနိုင်ငံတောင်ပိုင်းမှာဖြစ်ပွားခဲ့တဲ့ပေါက်ကွဲမှုနဲ့ပတ်သက်တဲ့အကြောင်းကိုတင်ဆက်ခဲ့တာပါ